ရောပါတယ်ရင်လဲခုံပါတယ်ဒီဘသူတွေရမလဲဆိုတာရင်ခုံရဲ့အခန်းခဏလေးပေါ့နော်ဟုတ်ကဲ့ခိုးခိုးရင်နှစ်တင်ရတော့အဲ့လိုအကတွေပါဖြစ်တယ်ပေါ့နော်ဟိုတတတာစုတွေစပေးတဲ့အချိန်နေကညီမတို့ဒီအကလေးတွေနဲ့ပန်ပိုးပြီးတော့ဒီအကယ်ဒမီပေးပွဲကိုညီမတို့တွေဘေးကနေဒီညီမတို့တက်ကတူအနေနဲ့ရောညီမအပြင်ခွဲအနေနဲ့အဲ့လိုမျိုးပုံစံလေးတွေလည်းညီမတို့ဥပမာပါဝင်ဖြစ်ပါတယ်ရှင်လို့ဖြစ်ပေါ့နော်ဒီကိုညီမရိုးရရင်ချင်းမှုကိုဒီလိုမင်းဟိုခန်းသားတဲ့ပွဲတွေမှာဒီလိုပါဝင်တက်ဆက်ခွင့်ရတဲ့အတွက်လည်းရဲမဲဝမ်းသာပါတယ်နောက်ပွဲတွေလည်းပါဝင်ခြင်းမသေးတယ်အဲ့လိုမျိုးတွေတော့ရှိပါတယ်ရှင်ဟာမနက်မယ်ရောခိုင်ပါလေမှာအဲညီမဒီအကယ်ဒမီပေးပွဲမှာပေါ့နော်ပါဝင်ပြည့်တဲ့အကြောင်းအရာလေးတော့ညီမတို့အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက်ကတူရန်ကုန်ကနေပြီးတော့ရင်းနေရင်ပါဝင်တင်ဆက်ထားပါရရှင်ဟုတ်ဟုတ်ကဲ့အဲဒီရင်းလေးညီတော့ညီမတို့ဘာလဲကြေးလက်ပေါ့နော်ကြေးလက်တော့ရွာရင်းအကလေးရဲ့နောက်အဲညီမရုပ်ရှင်သချင်းလေးကိုပေါ့အဲအကလေးနဲ့ပတ်မှုပြီးတော့တင်ဆက်ထားပါရရှင်အဲကျောင်းအနေနဲ့ကတော့အရင်နှစ်တည်းကလည်းပါဝင်ဘူးပါတယ်ဒါပေမဲ့နှစ်တိုင်းတော့မဟုတ်ဘူးပေါ့နော်နှစ်ချားပြီးတော့ပြန်ပါဝင်ဖြစ်တာပေါ့အဲအဲ့လိုအခုဒီနှစ်ကတော့ပြန်ပြီးတော့ဒီပြန်ပါဝင်တဲ့သဘောမျိုးဖြစ်ပါလေရှင်ဟုတ်အဲအချိန်လေးနဲ့တော့ညီမတို့တပတ်ကြော်ကြော်လောက်တော့ရတယ်ပေါ့နော်တပတ်ကြော်ကြော်လောက်ညီမတို့ရန်ကုန်မှာအကတွေတိုက်တယ်ညီမတို့ကျောင်းမှာပဲတိုက်ပြီးတော့မှဒီဟို30ရက်နေ့ကရောက်တာပေါ့နော်30ရက်နေ့ကရောက်ပြီးတော့မှဒီမှာဒီ state နဲ့ကလေးတွေနဲ့အဝင်ထွက်တွေနဲ့အဲ့လိုမျိုးရေးချင်းဖြစ်ပါလေရှင်ဟုတ်ဘဝရင်းနှစ်တင်ရတော့အဲ့လိုအကတွေပါဖြစ်တယ်ပေါ့နော်ဟိုတတတာစုတွေစပေးတဲ့အချိန်နေကညီမတို့ဒီအကလေးတွေနဲ့ပန်ပိုးပြီးတော့ဒီအကယ်ဒမီပေးပွဲကိုညီမတို့တွေဘေးကနေဒီညီမတို့တက်ကတူအနေနဲ့ရောညီမအပြင်ခွဲအနေနဲ့အဲ့လိုမျိုးပုံစံလေးတွေလည်းညီမတို့ဥပမာပါဝင်ဖြစ်ပါလေရှင်ကဲဒီလိုပဲပါဝင်ကြည့်တယ်လေဟုတ်ကဲ့ဟုတ်ပုံပြင်စရာရှိတာစိတ်လိုချင်တာတော့ရှိတာအဲဒီလိုရချင်တယ်အဲစိတ်လိုချင်အိုင်ဒီယာစဉ်းစားရတာပေါ့နော်အတွေ့ဒီကလေးတွေနဲ့ဟိုအကတွေဆိုရင်ဒါဆီယမညီမတယောက်နဲ့တင်တာတော့မဟုတ်ဘူးပေါ့နော်ဆီယမတယောက်နဲ့ပူပေါင်းပြီးတော့ဒီအကတွေကိုတီထွင်ရတဲ့ပုံမျိုးလေးတွေရှိပါလေရှင်ဟာစိတ်ကောင်တော့လှုပ်ရှားပါလေရှင်ဟုတ်ကဲ့အားလုံးလည်းကြိုက်ပါတယ်အားလုံးကြိုက်ပါတယ်အားလုံးလည်းရသေးချင်ပါတယ်ဟုတ်ကဲ့ကိုလည်းဒါဟာဆိုင်နေ stage မှာဘလူးတောင်းနေပါလို့ထင်မိတယ်အားလုံးလည်းstage ကတော့အရင်နှစ်ကတော့ဒါဒီနေရာမှာတော့ဒါပထမဆုံးဒါကျင်းပတဲ့နေရာပေါ့နော်အရင်နှစ်တည်းကတော့ဟိုမျိုးတော်ခမ်းမလာပြီးခိုင်စိတ်ဇယုံကြီးမှလေဟိုပါဝင်လာဆိုတော့လေဒီနှစ်ကတော့နည်းနည်းမိုးလုံလေလို့ဖြစ်သွားတာပေါ့အဲပြောပါတယ်ရင်လဲခုံပါတယ်ဒီဘသူတွေရမလဲဆိုတာရင်ခုံရဲ့အခန်းခဏလေးပေါ့နော်ဟုတ်ကဲ့ကိုရိုင်းရောဒီနှစ်မှဒါပထမဆုံးတက်ပူတာလားကြာပြီဟုတ်ကဲ့၃လနှစ်တော့တက်ပူပါတယ်တက်တယ်ဆိုပေမဲ့ညီမတို့ကဒီအနုပညာရှင်နေနေတက်တာမျိုးမဟုတ်ပဲねညီမတို့ကဒီအဖြောပြေးစီစဉ်ခန်းသားမှာပါဝင်တဲ့အနေပုံစံမျိုးနဲ့တက်ဖြစ်တာပါရှင်ဟာလူဖြစ်ပေါ့နော်ဒီကိုမြမရိုးရရင်ချင်းမှုကိုဒီလိုမင်းဟိုခန်းသားတဲ့ပွဲတွေမှာဒီလိုပါဝင်တက်ဆက်ခွင့်ရတဲ့အတွက်လည်းရဲမဲဝမ်းသာပါတယ်နောက်ပွဲတွေလည်းပါဝင်ခြင်းမသေးတယ်အဲ့လိုမျိုးတွေတော့ရှိပါတယ်ရှင်ဟာဟုတ်ကဲ့ရင်းနေရင်ပါဝင်လာတာဖြစ်တဲ့အတွက်မြန်မာရုပ်ရှင်ရင်းကလေးဆိုလဲဒါသချင်းလေးတွေကိုဟိုပုံဖော်ပြီးကထားတာလေးဖြစ်ပါတယ်။နောက်ကြေးလက်ဆိုလဲကြေးလက်ရဲ့သဘောသဘာဝအရာသကားတွေတောင်းနေတာအစုံပေါ့နော်အစုံဒီလိုဟိုတရုပ်ဖော်ထားတဲ့ပုံစံလေးပါရှင်။ကြေးပါသချင်းလေးပေါ့နော်ဟုတ်ကဲ့။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့ကျွန်မလည်းကျေးဇူးတင်ပါတယ်အားလုံးဟုတ်